ဒီနေ့တရားဥပဒေစိုးမိုးရေးအမျိုးသားပြန်လည်စည်းလုံးညီညွတ်ရေးခိုင်မာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည့်ဖြစ်ပေါ်လာရေးဖြစ်ပေါ်လာသည့်ဖွဲ့စည်းပုံအခြေခံဥပဒေသည့်နှင့်အညီခေတ်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်သည့်တရက်တည်ဆောက်ရေးစီးပွားရေးဥတီချက်၄ရက်စိုက်ပျိုးရေးကိုအခြေခံ၍အခြားစီးပွားရေးကဏ္ဍများကိုလည်းဘက်ဆုံဖွံ့ဖြိုးတိုးတက်အောင်တည်ဆောက်ရေးဈေးကွက်စီးပွားရေးစနစ်ပြည်ပြင်းစွာဖြစ်ပေါ်လာရေးပြည်တွင်းပြည်ပမှအတတ်ပညာနှင့်အရင်းအနှီးများဖိတ်ခေါ်၍စီးပွားရေးဖွံ့ဖြိုးတိုးတက်အောင်တည်ဆောက်ရေးနိုင်ငံတော်စီးပွားရေးတရားလုံးကိုဖန်တီးနိုင်မှုစွမ်းအားသည်နိုင်ငံတော်နှင့်တိုင်းသားပြည်သူတို့၏လက်ဝဲတွင်ရှိရေးလူမှုရေးဥတီချက်၄ရပ်တမျိုးသားလုံး၏စိတ်ဓာတ်နှင့်အကျင့်စာရိတ္တမြင်မာရေးအမျိုးကုံဇာတိကုံမြင်မာရေးနှင့်ရင်ကျဲမှုအမွေနှင်းများအမျိုးသားရေးလက္ခဏာများမပြောက်ပြက်အောင်ထိမ့်သိမ့်ဆောက်ရှောက်ရေးမျိုးချစ်စိတ်ဓာတ်ရှင်သန်ထက်မြက်ရေးတမျိုးသားလုံးကျမ်းမာကြံ့ခိုင်ရေးနှင့်ပညာရေးမြင့်မားရေးပြည်သူသဘောထားပြည်ပအားကိုပစိယအစိုးမြင်ဝါဒီများအားဆန့်ကျင်ကြနိုင်ငံတော်တည်ငြိမ်အေးချမ်းရေးနှင့်နိုင်ငံတော်တိုးတက်ရေးကိုနှောက်ယှက်ဖျက်ဆီးသူများအားဆန့်ကျင်ကြနိုင်ငံတော်၏ပြည်တွင်းရေးကိုဝင်ရောက်ဆွက်ဖက်နှောက်ယှက်သောပြည်ပနိုင်ငံများအားဆန့်ကျင်ကြပြည်တွင်းပြည်ပဖျက်သမားများအားဘုံရန်သူအဖြစ်သတ်မှတ်ချေမှုန်းကြတီငိမ့်အေးချမ်းမှတိုက်ပြည်ဖွံ့ဖြိုးတိုးတက်မည်တီငိမ့်အေးချမ်းမှဒီမိုကရေစီပေါ်ဆောင်အောင်မြင်နိုင်မည်ပြည်သူစန္ဒသဘောထားတီငိမ့်အေးချမ်းမှုကိုလိုလားသည်ဖွံ့ဖြိုးတိုးတက်မှုကိုလိုလားသည်စူပူအကြမ်းဖက်မှုကိုမလိုလားစူပူအကြမ်းဖက်မှုဖန်တီးသူများဝိုင်းဝန်းဖယ်ရှားThank you.
Thank you.
မရှိပါဟုတ်ပါတယ်တပင်းပန်းစင်းတက်ကပါခင်ဗျာခင်ဗျာဆရာချူးညိုချိပါတယ်ခင်ဗျာဆရာချူးညိုခဏလေးကြိုင်နေပါခင်ဗျာဆရာကြီးကျိုင်ဆရာကျူးညိုကအရေးကြီးတဲ့ဆောင်တူဖတ်နေလို့ပါခင်ဗျာကျွန်တော်ဘယ်ကိုပြန်ဆက်ခိုင်းပေးရမလဲပြောဖုန်းနံပါတ်လေးတစ်စိတ်မရှိပါခင်ဗျာအော်ဟုတ်ကဲ့ဟုတ်ကဲ့ဆရာတော်နဲ့ရဏဘုံဆရာလိုင်တို့ဤထိုဘိသိက်ပြိုင်ကိုကျွန်တော်သည်ဘယ်သောအခါမှမေ့၍ရတော်မည်မဟုတ်ပါတကားကောင်းလိုက်တော့ကွာဘယ်နဲ့လဲကိုစင်ကြရဲ့ဆောင်းမဆောင်းမဆိုရင်မလို့ဒါဝတ္ထုကောင်းတစ်ပုဒ်ဖြစ်နေဇက်ကောင်စရိုက်တွေနဲ့စိတ်တော်ရာတည်မြမှုတွေနဲ့တကယ်ဘဝတွေကစာကောင်းတစ်ပုဒ်ပဲအဲ့ဒါကြောင့်အခုကျွန်တော်တို့သဘင်မဂ္ဂဇင်းတိုက်ကိုရောက်လာတော့မှာကျွန်တော်ကပူပူနွေးနွေးဖတ်ခိုင်းတာပေါ့ကျွန်တော်တို့မဂ္ဂဇင်းကမဖြစ်ရသေးဘူးအေးဒီဆောင်မကိုဦးဖျားဖတ်ခွင့်ရလို့ကျေးဇူးတင်လိုက်တော့ကွာဒီဆောင်မကိုရေးတဲ့စိန်တရားကိုလည်းကျေးဇူးတင်ရမှာကွာကဲအခုပြောပါအောင်ဒီဆောင်မကောင်းမွန်ကောင်းနည်းအေးဒီဆောင်မရေးတာဘေးသိက်ပြိုင်အကြောင်းကွာဘေးသိက်ဆရာနှစ်ယောက်တော့ဘေးသိက်ပေါ့နော်ဆရာတော်နဲ့မျိုးဘေးသိက်ရဏဝုန်ဆရာလှိုင်တို့ဘိသိက်ပြိုင်ညဒီဆောင်မဖတ်ပြီးတဲ့ခါကျတော့အဲ့ဒီဘိသိက်ပြိုင်မှာဘသူရှုံးနှုံးဆိုရင်နှစ်ယောက်စလုံးဘသူမှမရှုံးဘူးကွဘသူနိုင်နှုံးလို့မေးလို့ရှင်နှစ်ယောက်စလုံးနိုင်တယ်လို့ပြောရအဲ့ဒါပြောတာပေါ့ကွာပြိုင်ပွဲဆိုတာကအနိုင်ရှုံးဆိုတဲ့ရက်လက်ကပေါ်စင်မြဲပဲအခုဒီဘိသိက်ပြိုင်မှာနှစ်ဖက်စလုံးမရှုံးရဘူးနှစ်ဖက်စလုံးနိုင်ရတယ်အဲ့ဒါဒီဆောင်မရဲ့အနှစ်သာရအလှအေးဘာဖြစ်လို့အဲ့လိုလှလဲဒီဆောင်မငါတို့ဖြေရှာကြည့်အောင်တဖက်ကလည်းငါသာတမူဆရာတဆူးဆိုတဲ့မာမာနာကိုချလိုက်တယ်တဖက်ကလည်းမတိလို့မှားတိလို့မှားအဲ့ဒီအမှားကိုပြန်ပြင်ပလိုက်တယ်အေးဒါတွေမကဘူးအဲ့ထဲမှာတီးခံခြင်းတို့ခွင်လွတ်ခြင်းတို့နောက်တစ်ခါတယောက်ကလည်းသူ့အမှားကိုမှန်မှန်သိတာနဲ့ဝန်ချတောင်းမှန်းနဲ့ရှိခိုးကြတော့တယ်ဟိုတယောက်ကလည်းဒါကိုသဘောထားကြီးစွာနဲ့ခွင့်လွတ်အဲ့ဒါကြီးလူတံပိုးတွေနဲ့နှလုံးသားအလှကြီးကွာဟုတ်တယ်ကိုရဲ့ဟိုသူ့ဂုံကိုမြင့်ကိုကိုမြင့်ဤသူ့ဂုံကိုနှိပ်ကိုကိုနှိပ်ဤကျွန်တော်အဲ့ဒီအချက်ကိုလည်းဒီဆောင်မထဲမှာကျွန်တော်အထင်ရှားမြင်လေးရတာကိုကအေးဟုတ်တယ်နော်ဒီဆောင်မမှာသဘောထားကြီးမြတ်ခြင်းကိုလည်းတွေ့ရတယ်ဟုတ်တယ်နှိမ့်ချခြင်းကြည့်မြင်တဲ့ချက်ကိုလည်းတွေ့ရတယ်လူတွေရဲ့နှလုံးသားအလှကိုပေါ်ပြနိုင်တဲ့ဆောင်းမကောင်းတပုတ်ကွာကဲအခုကျွန်တော်အဲ့ဒါစကားပြောတော့မယ်ဟင်းပြောအခုနဲ့ကျွန်တော်နဲ့အခုဆွေးနွေးခဲ့တဲ့အကြောင်းအရာတွေကိုအခုဆောင်းမတပုတ်ရေးပေးနိုင်ပါဟင်းငါလည်းအဲ့ဒါစဉ်းစားနေဟုတ်ဒီလောက်ကောင်းတဲ့စိတ်တရားရဲ့ဆောင်းမလူတွေအများကြီးဖတ်စေချင်တယ်တိတယ်ကြေကြေပြန့်ပြန့်လူတွေသိစေချင်တယ်အဲ့တော့ငါဒါလေးကိုတစ်ချက်ညှို့ပြီးတော့ဂုံပြူဆောင်းမတို့ရေးရင်ကောင်းမယ်စဉ်းစားနေကောင်းပြီအဲ့ဒါဆိုရင်ရှင်းလာတပင်မဂ္ဂဇင်းအမိအကိုရေးပေးနော်အေးစိတ်ချငါဒီကနေအိမ်ပြောင်းတာနဲ့ရေးပေးမယ်ကွာလူဘွားတို့ကိုနေကောင်းရက်တာရေးပြီးပြီဆိုတော့ဆိုင်ကိုသူဆိုင်ကကြောက်ဆိုင်ကောင်းကောင်းတော့ငါပြောဆိုင်ကမန္တလေးရွာသားကြီးစင်တန်းရဲ့ဆိုင်ကိုငားမှာဗျာအိုးစင်တန်းရဲ့ဆိုင်ကနာမည်ကြီးပဲတိတ်ကောင်းတာဗောဆိုင်ကောင်းတယ်လည်းမပြီးသေးဘူးဘိသိက်ဆရာလည်းကောင်းမှာဟုတ်ဘိသိက်ဆရာမကောင်းလို့ကတော့ရှင်လူနာတာပေါ်ကြီးဟိတိအစ်စ်ကြီးဖြစ်နေမှာအိုးစိတ်ချတော့မှတကြီးရဲ့ဘိသိက်ကလည်းမန္တလေးရရန်နာဘုံဆရာလည်းငားမှာရှင်အိုးခိုးဘက်ရွာအလူတော့ကလေကျုပ်တို့ကြည့်ခဲ့ဘူးလေတိတ်ကောင်းတာပဲဟုတ်တာဗောအဲ့ဒီဆရာလိုင်ရလေအရွယ်ကလည်းငဲတယ်လူပုံကလည်းဂိုက်ဆိုင်ကြတယ်ရွတ်တန်ဖတ်တန်စာတန်ပေးတန်ကလည်းကောင်းသမတော်တိတ်ကောင်းတာပဲဟာရွာသားကြီးစိန်တန်ဆိုင်နဲ့ဆရာလိုင်ဘိသိက်ကတော့
တအားကောင်းပြောတအားကောင်းပဲမင်းကလည်းစွတ်စွတ်ကောင်းနေဒီလိုတကြီးရဲ့ကျွန်တော်မိမကိုပြောတယ်တို့အလှမှာယောဂံဘိတ်သိက်ဆရာကမှကောင်းမှာတော့ယောဂံဘိတ်သိက်ဆရာဆိုဘာသူပြောတာဘသူရှိမလဲတကြီးရဲ့စရောင်တောင်းကြီးကိုပြောတာပေါ့စရောင်တောင်းဆိုတာစရောင်ရွာဆရာတောင်းကြီးကိုပြောတာအေးလေသူလည်းကောင်းတာပဲတော့အော်တော့ဘိတ်သိက်ဆရာမကြိုက်ပါဘူးဒီမှာရှင်မတော့ဘိတ်သိက်ဆရာလည်းတော့ဘိတ်သိက်ဆရာအလျောက်ကြောထက်ဆိုထက်ရွတ်ထက်ပါလေဟာအမလေကျုပ်တို့ကဆရာလိုက်မဆရာလိုက်မကျုပ်တင်မကောင်းတော့အကြီးလေးတို့ရောမဲဖော်တို့ရောမြက်ခက်တို့အပြိုတွေအားလုံးကလေဆရာလိုက်မဆရာလိုက်ရှင်မင်းဆရာလိုင်ကဘလောက်တော်လို့ဘလောက်ကောင်းလို့လဲရှင်ဆရာရောဘလောက်ကောင်းလို့ဩတိုးချက်စမ်းမှာတိုးချက်စမ်းမှာအလူကြီးတိုင်လုံးဝနေရမှာမင်းတို့ရံပစ်နေချက်စမ်းမှာနော်ကွာဓမ္မညင်ညင်နေနေတိုင်တိုင်နေဘယ်ဘေးသိဆရာငှားသိနေဆိုတာဆုံးဖြတ်ကြကျွန်တော်တို့ကတော့စလုံးတောင်းမယ်ဩကျုပ်တို့ကဆရာလိုက်မဆရာလိုက်မဟိုတို့ကစလုံးတောင်းမယ်ဟဲ့ကျမတို့ဆရာလိုက်မကြိုက်တာတော့ဩဆရာလိုက်မငါတို့ကတော့ရဲ့ဆံပါ။အိုး။ဆရာလိုက်မယ်။တော်ပါတော့ဗျာ။ဆံပါ။ငါနေတော့တကြီးတယောက်နေတော့ငါမပြောတော့ဘူး။နော်။ရှင်လောင်းတို့နားဖောက်တယ်တို့ဆိုတာငါတူငါသားတွေဆိုတာမမှားဘူး။မင်းတို့လင်မယားနဲ့ကွာညှိလို့ကိုမရဘူး။တယောက်တယောက်ကလည်းအလျှော့ကိုမပေးကြဘူး။အဲ့တော့ငါပြောမယ်ဒီမှာမိရဲ့။နင်းကလည်းနင်းကြိုက်တဲ့ဆရာလိုက်ငါ။ခိုးမောင်ကလည်းမင်းကြိုက်တဲ့စရောင်တော့ငါဟုတ်ပလား။ဟာ။ဒါဆိုရင်ဘိတ်သိမ့်တယ်မော။ဘိတ်သိက်ဆရာနှစ်ယောက်ဘိတ်သိက်ပြန်ဟေးဘိတ်သိက်ကြိုင်ဆုံးတော့တအားကောင်းပြီနော်ကဲမင်းရဲ့ကဲမင်းရောကျင်းတတ်ကြပြီမလားအိုးဆရာလိုက်ပါရင်တော့ကျုပ်ကကျင်းတတ်တာပဲကျုပ်ကလည်းစုံသုံးပိုင်ကျင်းတတ်တယ်ဗျတကြီးဘိတ်သိက်ဆရာနှစ်ယောက်ဘိတ်သိက်ပဲငွေးဆိုတော့အနိုင်ရှုံးတော့ရှိမှာပေါ့နော်ဟုတ်ပါဘူးအင်းစုံသုံးကြီးရောမလွယ်ဘူးနဲ့ထင်တယ်ဗျာပြောပြန်လိုက်ပြောပြန်လိုက်အနိုင်ရှုံးကသူတို့ကိစ္စပါကွာဘိတ်သိက်ပြိုင်ဆိုတော့လေအပြိုင်သာကျေးကြပါစီတော့တကြီးလက်ပြာကြရင်လေမန္တလေးကိုတက်ပြီးဆရာလိုင်းကိုတွားငှားလိုက်နော်တော်ပါလိုက်တော့အေးပါအေးပါအေးပဘိတ်သိက်ဆရာယန္တနာဘုံဆရာလှိုင်ရဲ့အိမ်မလားခင်ဗျ။အော်စိုင်းပုတ်ချိန်ထားတယ်လေမတွေ့ဘူးလား။ဟိုတွေ့ပါရဲ့ခင်ဗျာ။ဟိုတေးရောင်ထပ်ပြီးမင်းကြည့်တာပါ။ထိုင်ဆရာလှိုင်ရှိပါစားခင်ဗျ။ဆရာရှိရယ်ဆရာပုံမှန်စာဖတ်နေတယ်။ဘာကိစ္စ။ဟိုဘိတ်သိက်ငားခြင်းလို့ပါခင်ဗျာ။ဘိတ်သိက်ပြင့်တယ်လို့ပြောရတယ်။ဘိတ်သိက်ငားတယ်လို့မပြောရဘူး။ဟုတ်ကဲ့ဟိုဘိတ်သိက်ပြင့်ခြင်းလို့ပါခင်ဗျာ။အဲဘယ်ကလဲကျွန်တော်တို့ကသောတာပန်ရောစကိုင်းနာရပါခင်ဗျာ။အော်ဘယ်နေလဲ။လာပြီကျော်တင်းနေပါ။ဘယ်လာပြီကျော်တည်းရဲ့လေပြောရင်တိကျပြောမှာပေါ့ဆရာပွဲများတယ်နော်အားတာမဟုတ်ဘူး။ဟိုတပေါင်းလာပြီကျော်တည်းနေပါခင်ဗျာ။တပေါင်းလာပြီကျော်တည်းနေခဏဆောက်ဆရာခေါ်ပြီးမယ်။ရဲ့ကတော့မအားဘူးဗျာတခြားဘွယ်လက်ခံလိုက်လို့ဆရာအဲ့ဒီမီဒီယာဘွယ်ကစိုင်းမအားလို့ကျွန်တော်တို့အဖိတ်နေကိုပြောင်းလိုက်တယ်လေဆရာရဲ့ဩအားနေတာလားအေးအဲ့ဒီရဲ့အားနေရင်လေဒီပုဂ္ဂိုလ်ရဲ့ဘွယ်ကိုလက်ခံလိုက်ပေါ့ကွာမင်းကလည်းအဲ့ဒါတဲ့စိုင်းကဘု து စိုင်းတော့ဟိုစိုင်းကရွာစားကြီးစိန်တင်ဟန်ပါဆရာဩကောင်းတယ်ကောင်းပါတယ်စိန်တင်ဟန်နဲ့ကြုတ်တွဲဘူးတယ်ဩဘုဒ္ဓရားဆရာအဲ့ဒီရက်ကလေးတိတိချာချာမှတ်ထားစားပါနော်ဟုတ်ကဲ့ပါဆရာအဲခင်ဗျားတို့အဲ့ဒီနေကိုကျုပ်ကိုဘယ်လိုလာကြူရမလဲကျွန်တော်တို့လှဲနဲ့လာကြူမှာပါဆရာလှဲချမ်းကြီးတော့လုံးမလာကြနဲ့နော်ပေါင်မိုးလှဲရင်လေးနဲ့ပါဆရာကဲဘာပြောဆရာရှိသေးတော့ဟိုကျွန်တော်တို့အလူမှာဘိတ်သိက်ပြိုင်ထည့်ဖို့အစီအစဉ်ရှိပါရဲ့ဆရာအဲ့လားဟုတ်ထည့်ပေါ့ထည့်ပါအဲ့ဒီနောက်ဆရာကဘာသူလဲစရောင်တောင်းပါဆရာဘာသူစရောင်တောင်းပါစရောင်တောင်းစရောင်တောင်း
จุกจ้าบุตุลูรูเวก้าวมาลิจนเราคุยบ้างสิฮะบีฮะบีเสียอะไรสระองดาวจนกองกองดีเลยเสียเฮ้ยโอ้สกายมาจนเราเงียบเลยสิเลยเสียเอ้ยสระองดาวสุดาสกายนอกเป็นสระองอายาก้าเสียไอ้เสียดาวตัวเราสระองดาวสุดาตัวเราขอจ้าละฮึมไม่หากาดอกไปได้จีเวดีลูมันดีคนอาบวยงาเล่มขามาบุกว่าเดี๋ยวมางากะเจรนาบงสวยมิวดอกะมิวไปดีเสียหลายกว่าเป็นเนี่ยดอกไปดีจีเนี่ยงานเนี่ยเปลี่ยนยามเอลูฮะกว่าจันทร์เราเล็กขนาดไหนจะใจเดียเสียพับพี่ลูรู้พับลูรู้สุดอ่ะไอ้บวยมาเสียอ่ะเปียตะกุนไหนมาฮะสระองตรงจีไม่ชิวมาละชิวมาฮะพูดียางาลูมิวไปดีกะดอกไปดีกูนั่งยาละบลูลูยาตาชิมาเลยเดี๋ยวแม่พูดีเปลี่ยนมวยสุดาตูเต็งโกเต็งอเปลี่ยนเจ๊บีอนันยามาไม่น่าไม่น่าเลยล่ะน่าเลยบ่าเลยเสียเหยถ้าบิ่มไอ้ไอ้ปวยมาดิเสียล่าล่าป้าป้าอยู่อนันยามาบ่าเสียหึสระองตองสุดาลิกูตาเหกูตาเฮ้ยโอ้ช่วยเลี้ยงพี่ลูกจีลินัวซาลิซินไปบ่าวงดอช่วยเหยนอกจะท่านสุปี้บ่าบีฮะนัวซาซินบีน่ะลิขโมยเลยบ่าเตไล่บ่าจ้อขโมยเตบีเลยตะเล็ดสาเด้เนี่ยโหเบ้งเลยบ่าจ่อไล่เนาะดิมาเลยตอกกะลีบ่าดิฉะลุไม่เอาผิดเลยตอกเอ้บ่าฮ่าเอ้บ่าเอ้บ่าดีจะท่านจะไม่ไปบีฮะโอ้โหดีตัวคลีอาออกชาไม่รู้ฮะจะบาบ้าเหรอเอ้หุดได้อะแท้ทีละไม่เปียมีเอ้เเฮ้ยพะเล่ว่ะช่วยขะพี่บาซะลงออกมาเลยเด้อหมอซาเลยซื้อเงินจะมาด้วยกัวงาละทีไล่ไม่เปียนดิกัวหมอซาเต็มนี่เนาะบาลงว่ะทําไมอุบลิเตียวมาเลยฮ่าเฮ้ยเหรอเฮ้ยเหรองาไม่แม่เบ้อจ่อซ่ามากัวไม่ได้ก้องช้อมเมยนี่ล่ะเว้ยกัวต้อจาแบบว่าเบ็ดติ่งเมียผู้ตัวอู๋แม่เนาะไม่เหนอู๋แม่ไม่บ่าวกว่าโหต้อเบ็ดติ่งเมียผู้อุเวซาเลยอ๋อแท้บีบีล่ะไม่มาเลยกว่าสั้นลงเมยดิโลไอ้กောက်เลยตัวพี่เหยอุษางาอูจาเลยลิตะนาบาเดเลเลุดิเลวอ่ะเบ็ดติ่งเมียวอ่ะไอ้ลุดิเลวอ่ะเนี่ยปิ่นมั้นนี่บีจุบะเลยลิต้ออูลิหิงกองกองลิแช่จูจินน่ะต้อต้อกะลีอ่ะหลุลุเมียวผิดเลยอ่ะต้อพี่บ่ากว่างาน้าเลยบาเดต้อတော်တာဘာမွေးပြီးလို့ရှင်ရောဘာပွဲနေငားထားရှိသေးလဲဘလို့ရှင်မရှိသေးဘူးလို့ကွာတုံးရဲတော့ဘိတ်သိမ့်မြောက်တဲ့အခါကျန်တချင်းလေးပါလေးစူပါလားလို့ငါလေးတက်သည်မြတ်မတ်သည်မြတ်လို့စူတာပဲကွာအဲ့လိုတချင်းလေးပါလေးစူတဲ့အခါကျလေစူတော်ငွေတွေပါလေးရမှာပေါ့တော့အဲ့စူတော်ငွေရမှာဟိုတကြီးတူမလေးညာနေဝတ်တဲ့ဘလာစီယာလေးတစ်ထည့်85ကျပ်ပြီးရတယ်တော့အဲ့ဒီဘလာစီယာမျိုးကျုပ်ကတစ်ထည့်လောက်လိုချင်တာတော့ဟုတ်တကြီးတူမညာနေဝတ်ထားလေလှမလာတော့ဟုတ်ကျုပ်ပြောတာကြားရလားတော့ပွက်ကရောကွာဟမ်ဟုတ်ဘာဘာဘလာစီယာနဲ့ပွက်တာနဲ့ဘာဆိုင်လို့လဲမဟုတ်ဘူးမှာငါသမင်းဟုတ်တယ်ဆိုတော့ပွက်ကိုမြင်နေတယ်တော့ကြည့်လိုက်ဦးမယ်
ตนาใจ้เดอไม้ตุยมาตนาใจ้เดอไม้ตุยมาไงมะเปียยิมูชาจะตะเลดูดีดีดูดีดีดีเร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 ตนาใจ้เดอไม้ตุยมาตนาใจ้เดอไม้ตุยมาไงมะเปียยิมูชาจะตะเล ย่าเนาะนี่ลูกเป็ดโดนนี่แม่ลูกย่ามาเจอได้หมดล่ะนี่ลูกอเมียนๆลูกบ้าลูกเปล่านี่ลูกย่าเลยอีเลียนี่ก็ซะอีเลียนเนี่ยเอาอะไรมาปี้ย่านี่ลูกล่ะเนี่ยทําไมซะอยู่มาคลีนี่ยောက်นี่มีเปียโอ้นี่มาแช่ท้องเปียงตรงเลยค่ะคลีนี่ยောက်นี่เนี่ยๆบางมาแช่ท้าไล่มาบ่ตอคลีนี่ดิเบ้ก็มะเลลูกจี้นี่ยอยวานี่ชุบแซ่อกงล่ะมาอารมณ์มีก็ได้อีเปียเฮ้นักข่าวสุดที่แค่ปูสิมาค่ะอีบ่ดูแบบสิมาบ่อีอก
เออล่ะเปล่าล่ะบ้าโยไปตีเนี่ยโตไปตีเนี่ยหูโหลนี่นูสรางตองอ่ะอตันก้องนี่ซูหุบเดอีเดสรางตองอ่ะอตันติดก้องน่ะเด้ตอเสียหลั่งก็เลยสาดไปจ้ะบ่าอีปาลิปาตาเนี่ยยุบผัดตั้วละจ้ะตะแกะธรรมกฤตก็โกรจ้ะสรางตองนี่แหละยุบแต่ป่าเลยอีเอ้พุบป่ะสรางตองอ่ะยุบไปสิล่ะฮะโยไปตีจีก็อตายออสีออข่าวยอป่าล่ะแท้ก้องอ่ะ我咋都没有那腰的你管啊腰嘛那扣了呀我。扣牌扣牌。别别别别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 别。别别别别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 
Chuta mi ne, mi dia, dora, o su chingi tere.
你苗们啦就赌博呀，输得了南朝跟我岳大吉谁没来？因为这几大家都谁的做罢了，毛呀？好大包毛呀！都过来也都过来地的，阿怕没敢谁的哈，输得地多个门内家不下去，岳大爷那是。你
me terana inya nati, demo me terana inya nati, tanggo me terana inya nati, bab ya. Juga ro, amiati jare cua mawi babu, bayi itu obyanya si jarana abung sejalan ho. Sejalan sura, pai mai nanya alu zakam apa? Hutan biasa namu to, sumyo na nerga apa? Lenili ang mianzau macam sura zgalu. Apa yang kaya re, bayi siapa? Bayi ni, ada ni mai cune jodoh zabu di balai ya tangjo macam. Bayi tolong ne sura, emata macam jadi mengelar adi bibi dago. Hoxa juasa saja ha? Hoba siapa? Hoba kamera? Bayi sura, abhi deka sura magra badaga labare, abhi wite dana. Adi wasan ini na, tengah ini ni nanti abis di ko, abis wujud itu na, allah acu acu momiat bo, adi wasan ini na, jadi ye mengalat ten dezwa do sekapin, tengah ini sih na lusuhan la ang biasu tolong dabe i di dalam tojang abis di ko, abis mi ilu, dilu mahakui deka sa si pergi jatuh ko, abis mengalat sana barek. Logi mengalasan apa re? Jauh nawar si jam apa ale? Bide mengalasan apa? Logi mengalasan apa si jama? Yaku piume mengalaga. Datamane ika datamam yau pite. Tamane apa biza mengalane? Karena wujudna mengalago. Ari lo bide ka tolong si mengau memiannya sialah. Tazana bong telanya re, cintamani lawliya mia a, leya ye kwenwe kayune tebienu yue wa, miezaba tebi utai maton, bete yezen lawya re, mengala re, bahre do mengala sura, menggang papan luna di sena di di mengala lu, wijo wasana piutong laka, Papa makamu hutan yang aku, saya nadi di pepek kau tuan tuk di silin cakap cium juga ini, ini dah sama tuh silin tuk di nain dota di jauh mengalami dia go. Okay lah jual sah ini ha. Bukannya siapa lagi? Eh dah jauh. Aku lu luar mengalap wajib macam, beti tuh tu mengalap pih bayar me beti siam yang kali, mengalap sih bulu ade. Jadi si mula luar deh, makamu matau tin si lima mula luar deh. Hoglah juga dah. Hoglah bu. Hoglah pas soye muka masih ku saja yang lah. Do boda biasa piasin, pido mubi, lizen ngawa aja perih ni bangun zaman mubi nak. Tazana tak ni, naya tuzen ni ngaku ni mau kaku. Barili bu biji sih. Tiri sama toga meni soyen pin le, alu tiga le, dan yeru mau setang lirau, yega mau setang lirau, jang ziri, bilika sombang setang lirau nugu, tadana roh tu luli deh mesti ludang ke deh, eh arilo damakana bang setang lirau, aje tu aku suai piu pi ludang ke dah pin, ika bah mili ma padu ma matu panai ne alu jiba, eh dah jang. Diri jama, toga mahaya za, yiru setang lirau, yiga munga setang lirau ma, duro musha seri munga setang lirau. Eri lu, diri jama toga minyak. Siapa mau kali buka tiga macam yang jitan cengkap di. Haya, demi doa pun, tadana daya za, tadana amuikan, tadana daya ka kandai bimhola haya lu mesyau do, punya itu doye, mati mesti ka belu maino mule tenle, orang karo ye mesti, ten i setang lelang amya si pido, alu dana lu di, tiga ba mie api masuk tabi, ho sejawala mukaungen ti ben pisi o. Tadana daya za, tadana amui, tadana daya ka makanai bi. Adilu maino mulai balik obya. Alu boleh la, turu kau pergi tadu.
တိရဓမ္မတော့ကမင်းကြီးဘယ်လိုဖြစ်သွားမလဲစဉ်းစားကြည့်တွေးကြည့်အေမထေမြတ်ကြီးဆက်ပြီးမိန်တော်မူတာကအိုဒဂါတော်ရေမြင့်ရှင်သင်သည်အကယ်ပင်သာသနာဒါယဇခံယူလိုပါကမိမိရင်၌ဖြစ်သောသားတို့အားမြတ်စွာဘုရားသာသနာတော်အတွင်းယဟန်ရှင်သာမဏေအဖြစ်သို့သို့တွင်းချီးမြှင့်မှသာလျှင်မက်ဖို့နိဗ္ဗာန်တည်းဟုသောသာသနာအမွေကိုခံယူတော်မူတတ်သောသာသနာအမွေခံသာသနာဒါယကဖြစ်ထိုက်ပေသည်တကားတော်အေးမတိသေးသူများလည်းမှတ်သားကြဖို့ပေါ့ဗျာမတိတသိတိသလိုလိုမတိသလိုလိုသိစီအောင်များတက်ရောက်ကားများလည်းမှတ်သားကြဖို့ပေါ့ဗျာဟောဒီလိုအလူတော်မင်္ဂလာပွဲကြီးမှာအလူရှင်မိဘများကလည်းသာသနာဒါယဇခံတတ်တယ်လို့ဟောမောင်ရလောင်းလေးတွေနာတွင်းတယ်ကလေးတွေကတော့မနုဿတ္တဒုံလဘလူဤအဖြစ်ကိုຢາခဲခြင်းဘုဒ္ဓဘာသာဒုံလဘမြတ်စွာဘုရားသာသနာတော်နှင့်ကြုံကြိုက်ခဲခြင်းပပင်းစိတဒုံလဘယဟန်ရှင်သာမဏေအဖြစ်ကိုຢາခဲခြင်းဆိုတဲ့၃ပါးသရသမ္ပတိဒုံလဘတတ္တမသာဝနာဒုံလဘဆိုတဲ့၂ပါးຢາခဲအပ်စွာသောဒုံလဘ105ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မြတ်ကလေးတွေဖြစ်ပါသဗျာဖြစ်ကြပါသဗျာဂိုင်ဂိုင်အဲ့ဒါလောက်ဂုံမြောက်ကြီးကျယ်တဲ့မင်္ဂလာပွဲကြီးပွဲချီးဆင်းရဲတဲ့အခါသမျှစောစောကစကားပြန်ကောင်းမကောင်းဘူးမှန်သမျှကိုတုတ်တင်ပယ်ရှားတဲ့မင်္ဂလာဤမင်္ဂလာ၎င်းမင်္ဂလာအနီမင်္ဂလာထိုးမင်္ဂလာပွဲကြီးမှာမင်္ဂလာကြီးမှာမင်္ဂလာဖြစ်ပေးမဲ့ဗိသိက်ဆရာမြတ်ကိုယ်တိုင်ကလည်းမင်္ဂလာရှိဖို့လို့သဗျာမကောင်းမှုမှကင်းရှင်းဖို့လဲလို့တဗျ။ဟာဒါကြောင့်သိခါအလှထဲ့ပြီးဝိထာရမချဲ့စဒန်းပြောရရင်ဖြင့်မောင်ရင်လောင်းမြရဲ့ဥထိန်မှာတီတာရေစင်သွန်းလောင်းပေးမဲ့ဗိသိက်ဆရာများဟာကံငါးပါးလုံဖို့လိုပါတယ်။ပါတယ်တို့ဟမ်ဗိသိက်ဆရာများဟာကံငါးပါးလုံဖို့လိုတယ်။အဲ့ဒီငါးပါးသောကံတွေကသူရာမေရိယကံဆိုတဲ့တောက်စားမှုရဲ့ချင်းဟာဖြင့်ဗိသိက်ဆရာများနဲ့လုံးဝမအပ်ဆက်ပါဘူးခမညာအဲ့ဒီကံကိုချိုးဖောက်မိသူများမလဲဗိသိက်မသွန်တိုင်းမမြောက်ထိုက်တဲ့ပုဂ္ဂိုလ်များဖြစ်ကြောင်းပါဗျာကျွန်တော်ယရနာဘုံဆရာလိုက်မှာဖြင့်ဗိသိက်ပညာဖြင့်အသက်မွေးတော့မယ်ဆိုကြတဲ့ကမိဘနှစ်ပါးကသာလူကလေးကံငါးပါးလုံအောင်ထိန်ခွက်ဆရာသမားများကလည်းဆိုဆုံးမှလိုက်ပါလေမိဘစကားဥထိတ်ရွဲ့ဖရာရှင်နှုတ်တော်ရွဲ့တရားကိုဥထိတ်မှာပန်းစင်ပြီကျွန်တော်ဒီဆိုလင်းဖြင့်ငါးပါးသောကံမဖောက်မပြန်ရအောင်ကြက်ကြက်ကြီးထိမ့်သိမ့်စောင့်ရှောက်လာခဲ့ပါတယ်ခမညာအေးပုရိသယောက်ျားတွေမှာတော့အတော်စားတော့မกินကြပြီဘူးပေါ့လေအဲမှန်သောစကားပြောရရင်ဖြင့်ဆရာလိုင်းဆိုတဲ့ကျွန်တော်ကလေယခင်ယခင်ကတော့ထန်းရီလေးအစပါလေးအစပေါ့ဗျာအဲ့ဒါပေမဲ့ဘိသိက်တော်ပညာရှိယရနာဘုံဆရာလိုင်းဆိုပြီးနာမဝိသေသနတက်ပြီးကလေးကသေသေးရများဆိုရင်အစ္ဆတကေပန္နုပေတံဝေရာမဏိသိက္ခာပရမဘေကံငါးပါးထဲမှာဒီကံတဲ့အဖြစ်ကြီးသကူဗျဟင်တန်တရားအဖြစ်ကြီးလေးတာခဏထားအောင်ယခုမျက်မှောက်ဘဝမှာတွင်ပဲဥစ္စာယုတ်ချင်းညင်းခုံများစွာယောဂါထူပြောကြော်စောမဲ့တုံမလုံးအင်္ဂါပညာနဲရှာဤ၆ပါးတောက်စားသေးစားအဖြစ်ဒီတဲ့ဒီလိုလာသကုန်ကပိသတ်တို့စဉ်းစားကြည့်ယရနာဘုံဆရာလိုင်းဆိုပြီးထမ်းရည်အရက်တွေတောက်နေတယ်ဆိုပါတော့အဲ့ဒီသိသေးရက်တွေတောက်စားပြီးတော့ဟောဒီအလူမန်းတက်ထဲအရောက်လာမောင်ရင်လောင်းလေးတွေနားတွင်ကလေးတွေကိုမင်္ဂလာရှိဟဲ့ဆိုပြီးဘိသိက်တွေမြောက်မန္တန်နေရွချီမန်းကွင်းနေစွတ်အလူလေးဗျာဆရာလိုက်ပါဇက်နတ်ဝင်ဓာတ်စီပြီးပြောအောင်ဘယ်မှာလာအကျိုးထူးပါတော့မလဲထိုင်းရင်နဲ့တသင်းသင်းအရက်နဲ့တထောင်းထောင်းနဲ့ဒီပါဇက်ပါပဆိုတဲ့မကောင်းမှုဒဏ်ငွေနဲ့အမလီလေးစောစောကပြောတဲ့မင်္ဂလာမင်္ဂလာတွေအကုန်ပြောက်နတ်သုတ်တာခဲပွဲဘောစင်တဲ့မစင်တပဲသားရောက်လုံလုံကြီးမောင်မဟုတ်လေအလူဝဲကြီးတို့လုံးအလကားအလဟာသဖြစ်ကုန်တော့မှာပေါ့ဟမ်အေးအဲ့ဒီတော့သာသနာတော်နဲ့ဆက်မင်္ဂလာအရရပြည့်စုံဖို့မင်္ဂလာရှိတဲ့အလူပွဲမင်္ဂလာရှိအောင်ဆင်နွှဲမှာမို့မင်္ဂလာရှိတဲ့ဟောဒီပါဇက်ကအလွန်အရေးကြီးလာပြီတကူ gain အဲ့ဒီတော့
ne mai yin ka bya sa than yin ne hait da sai asin la ma nwa ya aw kan ywa sa bait tai mengala akhana phwin เลยสรองน้องอะแห่มาไม่ยอมไปล่ะเบ้ยเปล่าลุยามาล่ะสร้างนี่ซะอ้อสร้างน้องอ่ะทีนี้ทําไมอะตะมาผิดนี่ล่ะตัวอะโดโลช่องตัวอ่ะเว้ยถ้าเบ้ยช่องเนี่ยลุเปล่าลุยามาล่ะโหสร้างน้องนี่ตัวไปดิเปียเสียอะไรก็ปิดตะเลเนี่ยเบ้ยผิดตัวล่ะเปียสร้างน้องนี่บาเปลี่ยนลุเนี่ยสร้างจี้จะบ่อูเปีย นะโมตัสสะภะคะวะโตอะระหะโตตัมมันตัมมุตตัสสะนะโมตัสสะภะคะวะโตอะระหะโตตัมมันตัมมุตตัสสะพุทธะกุณโณอนันโตธัมมะกุณโณอนันโตตังฆะกุณโณอนันโตมาตาปิตุกุณโณอนันโตอาสริยะกุณโณอนันโตอนันโตอนันตะ5บาทุอาจังโสรงต้องอยู่ติเมนโน เดซงโมยชิโคไล่บาดีเค้าเหมียวเฮ้ทีนี้တော့ไปติเปลี่ยนไปติเปลี่ยนสู่พี่တော့นาท้องไล่มาเฮ้อาไปไล่มาเฮ้สู่พี่ อาเคถ่าจายันตวยไผ่ไผ่ใหญ่มะฮู้อ่ะบ่เปียทีนี้พ่อก็เสียไล่เปียฮ้อเป่งจ้าตัวอะไรโกฮ้อดีก็เสียต้องงี้ไปจี้เนี่ยแหละป่วยผิดนี่ไปยอล่ะผิดเนี่ยบ่ล่ะเส้นแต่บุเสียไล่เปียตัวไล่ตาจิตดีชื่อไล่ตามิงลาชื่อไล่ตาบาดิ มิงลาเด้มะก้อมหมู่ฤดูเปเสียตกตินจีนก้อมหมู่ฤดูปิ่วจีนมิงลาเด้เสียไล่สกาฤจาบิฮอดิยะสะตองตองเลยปิติฤพี้ๆปิ่วทีนี้เสียต้องพ่อก็တော့ไผ่ไผ่ใหญ่มะฮู้อ่ะบ่อินมะตันมิงลาชื่อเด้มิงลาเน่บาเว้เค้าเหมียลูก ถ้าเจ้าเย็นนี้อลุโดมิงลาเยปิฏฐิตโตจีมาဖြင့်อิมตันมาจ้าหยานายะแกหล่าတော့มิงลาสกาเมียကိုပြောสู่ไม่จาตွားတယ်เจนดาဘုရားไลนี้มิงลาป้องเนี่ยပြည့်စုံသူမြန်မာပညာရှိပန္တိတ်ကဝိတစုဖြစ်เจ้าဟောဒီကျွန်တော်မောင်တောင်းကဂျင်ညာမောင်ခတ်လိုက်ရပါပြီ ขมยาปี้ดําเนี่ยขมยาจนโหลจนโหลพระฤาษีสะดองตองไผ่ใต้ปัญญากูตัดหลุลุษาได้ไม่ออกป่าว
no? Wadana pano, no, no. Di logo lo da ba, ceno ga. Hari zagaiye, ano, sadong, sadong tu ma angbiu sudah jauh jama bo. Eri yoga to da ba. To bintik bo, ya to bintik bo. To bintik sudah, piot sesi ma yang nanti kanya bayolu. Ceno ga to da bibi. อภิเคลลงตัวเนี่ยเนาะตองดูอลุโกนัวทนชิ้นเสียซี้เนี่ยตองดูอลุลุเนี่ยได้ดูบาครับเนี่ยอลุเจนเรามาตองดูอลุเนี่ยไปเต็มยกเนี่ยอลุโกปูปิ๊ดบ่ทนากะจี้เลยတော့ไปเต็มตองยาเหมี่ยวเอ้พี่ยอโซบี้ลุเลซาลุเลเปช่า ก็มันก็จะถั่วลาไล่ตาแน่ๆดองอยากนอกจะตัวเลยเปียไอ้เดี๋ยวไปติดต้นพี่แล้วไอ้เปียนล่ะไอ้แล้วจะเอาเลยคลิปบุ๊กสู้ปิดชายเดี๋ยวสวยมั้ยเฮ้ตาดูดิมองตองลาซันลาซันลาซันอเมดาลาซันมามวยตะมีเก่งกะนภูเลซันเย็บมะคลิปผีพี่တော့ตาเย ไปติดเสียหลุบพี่บะหลอกเนี่ยฮ้อแกเปาะแกตะเลอะเถรีหน้าบ่แม้อุรีหน้าบ่แม้อสุฏิตะลุงนี่กวยบ่แม้เฮ้อเมรุมาบาปูเสียชิโลดงเอ๊ะแม้อเผ้ท้าแกเลเรเนี่ยตะแต่ซ่าบ่กูมาปูตายเอ๊ะแม้ไปติดลูกก็งาตาเลอหม้อโซปี้ทุกข์ยกบ่แม้ตายเอ๊ะสู่พี่တော့มิเกณฑ์มิตรตาอเปิ่นเนี่ยเปาะชาเลยเด้อฮะมิเกณฑ์เปีย เตตนาเสียก้องน่ะกูเปียไอ้หลูมิตรตาเตยาจี้มาเดมิบะยินกวนมาจี้เกยอะเดตาตมิเมียฮะเอ็มตันยินจี้ตึมมุจะบาเดจนเรามาတော့ไอ้หลูมิเกมาก้วยล้นตั้วหาเปียเนาะหมองต้องหามะไหลมามะยินจี้ไดก็บาหลูเนาะโตโตเลยจนเราอเมเนียมา ลูซาตะอู้ဝင်လာတယ်ဗျအဲ့ဒါကတော့ကျွန်တော်ရဲ့အရေးပိုင်းမှာအရေးပိုင်းဆိုတာတခြားတော့မဟုတ်ဘူးကျွန်တော်အရေးတွေကိုသူပိုင်နဲ့ကျွန်တော်မိမ့်မာပါပဲခင်ဗျာကဲဆက်ရှင်တယ်ပဲကိုပေါင်းကိုလန့်ထောင်းလိုက်ဦးမယ်เนาะအဲ့လိုဖိတ်သိမ်မြောက်ပြီးပြန်လာလွယ်ကလေးဖုတ်ခနဲ့ပြစ်ချလိုက်တယ်ဆိုရင်မဲကျွန်တော်ရဲ့အရေးပိုင်းကအနာကတ်လာပြီ กูตองโคบงอ่ะกูตองบาเลกว่าสุดแล้วရှင်โง่นอกแท้ปวยง้าไล่ตีล่ะเด้อะกูတော့มาง้าไล่ตีบ่กูกว่าลูกပြောတော့ตบเป็นง้าไม่เลยตอกะทะชินเลบาเลมามะโซรากูเด้เอ้หุบพี่ตาเว้จุกก็เลยไอ้เนี่ยอะเยใบจောက်อะไรดูโซร่อ ตะชินเลบาเลโซจินอุ้มมาเว้ยโซบี้ไม่มะเล่นไหนโหลเด้อเค้าเหมียไม่มะเล่นไหนแม่ขึ้นญาสิมาคารมิตีมะเว่นไหนมูสีกวยรื่นนี่ก็เหมียวเหรอเปียนยะ ตมตะไนเงยยะฮะบวยอาลุงติดอมูจาเดไตมาเบะคะเหมียเดรี่เสียดอพะยาจีก็กินวินมิงอยู่เป้เดตันวีกะเลโจปี้เดอะสะไปบะเบไม่มะเล่นไหนเดจนมองต้องหลูหลูမျိုးบ่เปียมองไล่ไม่ไล่ตามา ဝိဇ္ဇာအလင်းအောင်မရှိတော့ဘူးလို့နော်ကိလေသာဝကာမဝိဘာကဝဆိုတဲ့ဝိသုံးပါအဝိဇ္ဇာတဏှာဥပါဒံဆိုတဲ့ကိလေသာဝနဲ့အတွင်းကာမဘဝတေခါယဆိုတဲ့ကာမဝနဲ့အတွင်းသင်္ခါရဝိညာဉ်နံယုတ်တာလာယရဏဝေရဏသတိတရားဗျာတိမရဏဆိုတဲ့
We baga ne dwee kyu kyu shao ni yare. Lu mai mong dong, hari mong dong, lu mai. Loka ma, ma shi ra de, ma di ra khe de. Ma di ra de bo khe de shi di de bia. Ma shi ra ga shi yong lo lo yare. Ma di ra ga di yong lo lo yare. Ma lo da ja lo. Lo ma minu kwe ba ma gu ma ya lo u lo. No? Lo ki be phi phi, lo go diya be phi phi. Bama malu yang, bama gua mah pihu. Tiada ni malu yang lepas ada mati je mereka biar. Eh, hari ya mau dong, lupa dah kuasa sih. Ha, hari ni aduh bau ni jalan tu, mau dong lupa kali. Hola, dah dah. Alhamdulillah mau dong. Dah lupa dia, ada jom hari ya. Sedang tahu hal lu mai jiba biar, belum mai dalam solo. Amai jingga apa solo sih? Ti, kamat nama ha, ni, jemat nama ha, tu, pisya nama ha, li, lekana nama ha, ngah, nibana nama ha, ame, eh, sedang tahu. Mereka Bali ni, macam jingga awal ni biol, ane di biol dia la kuat, meba. Selang tahun meba, ya bade, ya mabo. Di lagan ini mah jauh jauh macam tu nak kah mebi, lepas itu je lagi la kuat. Kamu tak mahu ha? Kang kang ini cukup mesti je. Kamu tak mahu ha? Pienya sikta dikti I wipan la ea tongba ku Lue ma jin Pisiya tamo ha Parista tamo ba ku Mati jin Lekana tamo ha Anisa dukha nata sure Lekana ea tongba ku Mati jin Naibana tamo ha Naibana ti sakhango Mati jin Horiya mongtao Lumaji mati lagi pun miaro. Inga hamaji inga ye bay maji ye, perih ye maya gu mati buaya. Mai ma mian teh maya mian tak buaya, he? Oh, kita dah bangga mai mari kita mau bahu, no? Wacaga mai mari kita biar apa? Oh, wacaga ni ni ni, luji sudah laja ma. Wahai gubio tamu bau ya, alangkah memari gubio lama. Alangkah le, ni ni weh, belajar malu jidan ni suro. Alang belajar lah suro, ke alang mian kahna japa. Inga mema maya mian gubio bade, he? Ceno, payah mian gubian lah. Luai kahle, pausoh biasa le je suri me. Tolong kita lihat kan kita biar cian, kita pukul pukul ni. Lepas tu sok biar ni ibu ya. Anak kami, kudaun ni, kudaun, kudaun. Siapa yang lalu? Kami yang sama lah. Eh, yang cuma lah. Juga le, siapa yang awak biar dia mukal lu sudah. Juga, sembilan lah yang mau bantam apa suvi lo, juga siulah ye pih bicho ini kata malu bari, tapi me, to demi ini leka, leka ucap maya do, ngaji apa gua, ngaji apa bi, kisah masih babu gua, ngaji dua tanah ibam me bo, tanah jual le enji le me me le. ปะชู่ตัวรู้วิบีเย็บบุญนั่งลงเดบุญเนี่ยอยู่อาบีเย็บด้วยสีทักเขียวเบียร์ลำมากูพี่อบีไล่อุ้มเฮสอบีเฮ้เฮ้เฮ้ตะเชียงเลยบาลีแล้ววันนั้นบาลีรอปงดาวคลีกูเดลูสูไล่เดียบีอัลลูโรดานนะยามากะจุ๊ยจ๊อ Tu me tuve pequeño Yo
再吃卤面，喂巴的耶，再吃卤面，喂巴的。啊，卤面，一开门要破一门。比开门要破一门。这不得冲多的也永远没有对不呀也对我来的谁为了我老为了来说呀碰到那不是老为了呀你们有呀路为都暖家表情多呀都暖家表情多呀你们有呀路为表准暖也都暖一点表准暖也路这个路嘛得路还没收好路这个路嘛得路还没收好谁那他路路的阿爷谁那他路路的阿爷不如一波啊一堆要打不平一堆要给苏云梅一堆碰到碰一批他不练的修费探点到一碰啊那碰别说累的平第六年哪一哪一等的呀要多确实浪迹来的哦有无事的也通电干婆婆呢家里也吃啥也那样子吗金牛子呀，讲得到。他呢，就拿来骨头在克里问拉比，啊，路路呗。那片要拉拉里啊，那边呢，地在克里不边。啊，为啥？没搞错，没啥牛。有个一卡油路明天家的地你家的吧啦把将来为啥哩为啥毛巾被钱错巾外巾妈妈明天呢妈都地哎地路为啥毛碰来了把屁的来的把屁的来出了有的心哎阿祖吧有的心哎阿后来过来阿不宜说的说哈木罗马塞杜马我听得了阿祖吧都在那个大大有个来几个片阿不宜的呢记账多个老用个牙膏
na me suelo se we ma de bebe mun ja bale wadana bi sia dana de edi dana jao phwe lan chin me mo chin twa da chin ni paw la ja di dana jao me tan ya se we de ma de bebe a le le ne ni mun ja dana chai de a mai twe ma dana chai de a mai twe ma ငိတ်မပြေရင်မရှာကြတလေမောင်တောင်းတို့ငမိတ်ဒီပေါ့ဗျာတနာပူတဲ့အယူတွေမှာတနာပူတဲ့အယူတွေမှာအမှုမပြေပြန်မရှာကြတလေမောင်တောင်းမောင်တောင်းတနာဖန်းတဲ့အကန့်တွေမှာတနာဖန်းတဲ့အကန့်တွေမှာအပမ်းမပြေနင်မရှာကြကလေးလေးလေးအဲ့ဒါလူလေရီဆရာတော်ဖရာကြီးရဲ့နှိပ်ပင်သာတိတက်ကလေးဆိုပြီးတော့အာရပါရပူဇော်ပြီးတော့ရေထန်အိမ်ပြန်စင်ဟိုးရေဖြဲ့ပြီးတော့ရေချိုးသမင်းစာအဲသမင်းမစားခင်ဟာဒီကမောင်တောင်းလောက်တာတစ်ခုရှိတယ်ဗျဆရာတော်ကြောက်တည်တယ်ရခင်ဗျတစ်ခွက်တောင်းမော်လားမဟုတ်ပါဘူးရတလွဲမထင်ကြပါနဲ့သမင်းမစားခင်လောက်တာကလက်ဆေးတာပါလက်ဆေးသမင်းစားပြီးတော့အင်းကိုယ်ကလေးဖေးချပြီးကွန်းစားမယ်လောက်တော့မိမကအနာကပ်လာပြီးတော့ဆွဲဆွဲပြည့်ပြည့်နဲ့ကိုတောင်းခေါ်ပြန်ပြီတိလိုက်ပြီတင်းတခုခုလှုပ်ထားပြီဆိုတာသူကလည်းလစ်လစ်လေးနေအောင်မိမကြောင့်သိထားတဲ့ကောင်ဆိုတော့ဘာရမလဲငြိမ်ခံပြီးနားထောင်နေလိုက်တာဟုတ်လားဟိုတော့နဲ့ရှင်ဘိတ်တိသွားမြောက်တော့မှမြို့ကဈေးလာရောက်နေတော်တယ်ဈေးတဲ့အချိန်မှာပါလာတာကလေးတဲ့ကျုပ်တို့လိုချွေးကအင်ကြီးမျိုးတော်တဲ့ချွေးကအင်ကြီးလည်းမဟုတ်ဘူးတဲ့ပလာစီယာဆိုလားဘာဆိုလားအဲ့ဒါတကြီးနမကဝဲဝတ်တဲ့ကျုပ်ကလည်းဗိတ်သိက်เสียကြတော့ပဲဘာမဝတ်နိုင်เสียအကြောင်းရှိတယ်လဲဆိုပြီးတစ်ထည်85ရက်နဲ့နှစ်ထည်150ကိုတော့မရပါဘူးနော်မရပါဘူးနော်လို့ဘာရမလဲဗျာကျုပ်ကမြားပါဘူးကွာမြားပါဘူးကွာလို့ကဲအဲ့ဒါကြောင့်မောင်တောင်းလူမိုက်လူမိုက်ကြီးမောင်တောင်းလို့ပြောတာပေါ့ဗျာကဲရှေ့ဆက်ပြောလေညောင်မြစ်သူပုတ်တင်ဥတွေပေါ်တော့မာမို့တန်ဖတ်ပလာပစကားတွေနောက်ထားပြီးလုပ်ငန်းလေးဆက်ကြအုံးဆိုရဲ့လို့နော်ဒါကြောင့်အမြတ်အဓိကရသာပေသည်စိနာဖရာရွှေပလင်ဝဲတင်းနေကငားမှန်ကိုတဘာမကြံအလျောက်ပယ်၍မှုချုပ်သွေသောရောင်ဆိုင်တပြိုင်နက်အထွန်းတွင်လွန်းလောက်သည့်ရွာစားစိတ်တင်ဟန်ဝိုင်းတော်သားတို့ကတိုင်ပေါ်တလွတ်ကဘာအယောင်မတီရအောင်မြရောင်ကြီးအေးတက်သို့ဖြင့်အဆွေဇက်အငွေဇက်အကြီးဇက်တွေခုခါတိမ့်ပါပေါ့အင်းကြီးပြီးဟောဒီအထူးပရမားလေးတို့ကိုဦးစားပေးကနောင်ရှည်တင့်တယ်အောင်ကဲ့ရွာစားထူးမချာနာနဲ့ယုံကြည်တော်ဖွင ဆရာတော်မဆက်လုပ်လိုက်ပါလုပ်လိုက်ပါဟာဗျာဆရာလေးလဲ့ပါခင်ဗျာကျွန်တော်လည်းမယူတော့ပါဘူးဆရာရဲ့ဘိတ်သိမင်္ဂလာအစီအစဉ်တိုင်းဆရာပဲဆက်ပြီးတော့ဆောင်ခဲ့လိုက်ပါဆရာ
好呀，别多录呀，谁呀呢？就弄那棒皮了，被整尿了，没搞不了。不给钱，笑话。该路多没个啦，通山该。 เฮียปิงกันก็เสียใจอ๋อลูกเล่าชีอายุยืนยาวปุ๊บจ้าปุ๊บจ้ามหาเดชะวันโตธรรมดาปุ๊บจ้ามหาปิญญาวันโตตั้งก็จ้าปุ๊บจ้ามหาโบกาวันโตลูกลูกินนั่นลิ้นชูคงจะตีปองกงสวามาเปียไปถุยทารมุอัตโตลูน่าเป็นมาด้วยสุยาเปียนตะเคียนเลยพี่ดอมุทาโต มหาธรรมดีอาบมาในสวยในเจ้าตีมินตะบินยูยันเชนเล็บชิดอมุเวทาโตตัดว่าบ่อยตัวบัวยันตันจวนนั่งกูเวบันไปชาชามีดอมุเวทาโตกิเลสมันอาจารย์บังกูอมีดอมุเวทาโตพยาศิกรอมยาจีดีอีลูเมงลามันจะด้วยโตตาเจตุสิดอมุเลยเล่นจีทงพียงกุรอยองพิน ช่วยดองจีลามามาจีจวาลาดามุยเอ๋ตบีรอตบีรอมาดูอุทัยเบียนไนกงจวาเจียงเจียงขันขันตาจีตีเนกเวดอมุบะเนตโนงเงาดูอัตยีดอรุยมาสงในดีช่วยพงโตเชียงกุรอมยาจีพยาล ขยันไรเงาสีเสียงได้เฉลี่ยอยู่ว่าอย่างยักษ์ข้าตามนี่ละป้าพิจารณาเมงลาวขันยุทธ์ดรุตาลีมีอันเนี่ยการน่าเวสนาเมงลาวขันยุทธ์ดรุตมีลีโรดีอันนั้นงาบากุกุโซยังกายาวสีมโนชีดีปนามาเพียงการต้องมาเมียวและโอชิโมชิโคกรอจาวาโซกายอายุยุยา พุทธะกุโนอนันโนธรรมะกุโนอนันโนตังฆะกุโนอนันโนมาดาปิตุกุโนอนันโนอาสริยะกุโนอนันโนอภิวารณะตีเลตะนิสสังโหราปะสายโนสัตตารอธรรมะวรันติอายุวโนทุกขังบลัง มองเห็นเรานาทันด้วยอุกงบ่ได้เมงลาเป้าขันยองบาเจดีเมงลาเป้าขันยองบาเจดีเมงลาเป้าขันยองบาเจดีลูกเมงลาสุราเพ่ขอลูกบีบาบ่ใส่เบียวลูกมันยี่สิบอายุอาซาโรเน่สาตัวเสียกาเมงลาตะขาตะเพ่เพ่เลี้ยนเตียงเอาไปตีขันเยี่ยนเพียงองบันบายาด้วยมองเห็นเรานาทันด้วยเปิดถุยด้วยชิมเบโม เอเยกินเปวะตงามยา
ชาวตองจนโหสกาเนเนเปียวกุนอยู่บ่อเมษิบ่เสียสาติปุญญากุมานะนี่แหละอัตตมันนี่ลွန်เกยบีจนโหเสียอูเปญมาสอกามิบ่ได้เสียเอ้ออะเสียอูจนโหลาต้องมันโอ้ลูซูดาเบ่ชุบเยเกเตเลดิสิบ่มะเลยเปียจนโหกูเบ่จิจนโหมาเลอเปอนาสาติตะทุยนี่บ่เปีย เสียต้องก็รอลิกูอเป็ดกูแลติกูอาแน่เจ็ดกูแลกูติแต่เสียบาเปียจนเราก็รอลิกูอเป็ดกูกูไม่มีตูเมียอเป็ดดิเว้ยมีมีอยู่เนี่ยดิอามะยะหลูเลกองมาพอทุบอปุ๊กฉะจนเราลงๆนี้มาเก๋เลยเสียเอ้ยจนเรามาเลยจนเราอะถ้าเสียเอาล่ะต้องมันน่ะวะจนเราขึ้นลงไปบาอสะเรก ဘူးမယူခဲ့ပါဘူးဆရာကြီးကိုနေရာမကြတာကိုနေရာကြတယ်လို့ထင်းတည်တာနေရာမကြတာတဲ့ကိုနေရာမကြတာကိုနေရာမကြမှသိပြီဆိုမှအဲ့ဒါနေရာကြတဲ့ဗျ
ကျွန်တော်ဆရာကိုကံသုံးပါနဲ့ပြမမိတဲ့ဆရာကြီးမနောကံဝစီကံနဲ့လည်းကျွန်တော်တောင်းပန်ပြီဒါပေမဲ့ကျွန်တော်အားမရနိုင်ဘူးဆရာကျွန်တော်လက်ပြောက်ကျွန်တော်မလုံဘူးဆရာကြီးကျွန်တော်ဆရာကိုကာယကံမြောက်ကျွန်တော်ကတော့ပြရစေဆရာကျွန်တော်ကတော့ပြရစေကျွန်တော်မားတယ်ဆရာဆရာတိုင်းမကတော့ပါနဲ့ဆရာလိုက်ရင်ဆရာလိုက်လောကမှာအမားဆိုတာသူတစ်ပါးအပေါ်မှာကိုကကျွ့လွန်တဲ့အမားကို့အပေါ်မှာသူတစ်ပါးကကျွ့လွန်တဲ့အမားအမားနှစ်မျိုးရှိတယ်နောက်တတိယအမားတစ်မျိုးကကို့ဘာသာကိုကျွ့လွန်တဲ့အမားဆရာလိုင်ကကျွန်တော်အပေါ်မှာပြမမိတဲ့အမားကိုတိလို့အမှန်ဖြစ်အောင်ပြန်လိုက်တယ်အမှန်ပဲရောက်သွားပြီကျွန်တော်မှာတော့ကို့ဘာသာကိုကျူးလွန်တဲ့အမားကြီးကရှိနေသေးတယ်အဲ့ဒီအမားကိုကျွန်တော်ပြင်ရမယ်အမှန်ဖြစ်အောင်ကိုပြင်ရမယ်ဆရာတော်ဘာလို့ဆိုလိုတာလဲဟင်သူသာမေရီယာကံလေကျွန်တော်ကျူးလွန်တဲ့အဖြစ်ကြီးပေါ့ဆရာလိုင်းကကျွန်တော်ကိုထိုင်ပြီးကတော့ကတော့ခံတဲ့ကျွန်တော်ကရစ်ထုတ်ကြီးဖြစ်နေတယ်ဗျာဆရာလိုက်ကိုကျွန်တော်ကပညာရှိတယောက်လို့သတ်မှတ်ခဲ့တာဆရာလိုက်ကပညာရှိတယောက်မြတာမကပဲသူတော်ကောင်းပညာရှိသူတော်ကောင်းပညာရှိသူတော်ကောင်းလောကမှာတကယ်ကိုရှာပါတဲ့ပညာရှိသူတော်ကောင်းကြီးဖြစ်နေပါပေါ့လားအဲ့ဒီလိုပညာရှိသူတော်ကောင်းကြီးတယောက်ကထိုင်ကြတော့တာကိုခံနိုင်မှုအတွက်ကျွန်တော်တိလဖြူစင်မှုလို့ရတယ်။ဒါကြောင့်ကျွန်တော်တခြားလုံမိဝဲလာခဲ့တဲ့ဒီသေးကြီးတရက်ကိုယခုချိန်ကစပြီးရာသက်ပန်စွန့်လွတ်လိုက်ပါပြီဗျာ။ဟောင်းတာလိုက်တာဆရာတော်ရေသာရုသာရုသာရုပါဆရာရေနာဟိဝေရဏဝီရာနီတမ္မန္တိတကုရာစနံအဝီရဏသတမ္မန္တိဧတဓမ္မောတဏန္တနောဤလောကဝေရံကိုရံချင်းတုံနှင်းနေသည်မြကာလပတ်လုံးအဆုံးမရှိရံမီအတိလွှမ်းမအေးချနိုင်ပါတဦးနဲ့တဦးရံစုရံစွဲရှောင်းပယ်ရှားမှဤကြံကြပြီမှာဤဒီကရှိရှိသူတော်ကောင်းအပေါင်းတို့ဤတဘာဝကျင့်ဝတ်ဖြစ်လေတာပြိုင်မွဲထုံးစံရှုံးမခံလဲနိုင်ပြအရှုံးဆက်မဆုံးဘူးအမုန်းတန်တရာလေကြပြီအမှန်ကိုမြင်အမှားပြင်မှကင်းစင်မာနအတ္တမပါတာယာဤချမ်းရှိလေပြီဆရာတော်နဲ့ဒရဏဘုံဆရာလိုင်တို့ဤထိုဘိသိက်ပြိုင်ကိုကျွန်တော်သည်ဘယ်သောအခါမှမေ့၍ရတော်မည်မဟုတ်ပါတကားဘုရားကရဏဘိသာ